꼭 필립에게 왔노? 필립? 또. 마리. 요, 꼬리리다오래. 꼬리리니 超소진의 촛리며우 따따뼈겐세바디. 필립고. 超소겐세뿅뼈쉐 꼬리리. မင်္ဂလာပါကျမရှင်မမဆေဝန်နေ့တီဗီဆေဝန်ဗီအန်ယူရဲ့ပထမဆုံးသတင်းပုံလေးနဲ့ထောင်ဆန်းစုကြည်နဲ့ဒေသခံပြည်သူတွေစကဝိုင်းဖမ်းမှာကျင်းပမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နဲ့ဒေသခံပြည်သူများစကဝိုင်းကိုကရင်ပြည်နယ်ဖမ်းမြို့မှာပြည်ရဲ့ပိုင်းတွင်ကျင်းပဖို့စီရင်နေလို့သိရပါတယ် စကဝိုင်းမှာပါဝင်မဲ့ပြည်သူတွေကိုရွေးချယ်ထားပြီးဖြစ်ပေမဲ့စကဝိုင်းကျင်းပမဲ့ရဲ့တီချာတို့ပြောလို့မရသေးဘူးလို့ကရင်ပြည်နယ်အစိုးရဖွဲ့ဝင်မွန်တိုင်းသားရေယာဉ်ကြီးဦးမင်းတင်ဝင်းကဆိုပါတယ်လက်ရှိမှာတော့ထောင်ဆန်းစုကြည်ရဲ့ခီးစဉ်တဲ့ပတ်သက်ပြီးပြည်နယ်အစိုးရဖွဲ့တွေစီဝေးထိုင်နေပြီလို့တော့ပြောပါတယ်လက်တလုံးမှာတော့ဖမ်းမြို့တဝိုင်းမှာတော့ရှေးဘေးအန္တရာယ်ကြုံတွ
စကားဝိုင်းပြုလုပ်ခဲ့ကြပါတယ်။2019ဇန်နဝါရီလတရက်နေ့ကစပြီးနေပြည်တော်မှာလူငယ်တွေနဲ့တွေ့ဆုံပြီးတဲ့နောက်ဒေါအောင်ဆန်းစုကြည်ဟာငြိမ်းချမ်းရေးစကားဝိုင်းတွေကိုစက်တိုက်တနေရာပြီးတနေရာပြောင်းရွှေ့ကျင်းပပြုလုပ်ခဲ့တာပါ။ရှမ်းပြည်နယ်ပင်လုံးနေပြည်တော်မန္တလေးတိုင်းဝင်းတွင်းမြို့နယ်မြေတိုင်ကံရွာ၊ကယားပြည်နယ်လွိုက်ကော AR တိုင်းမြောင်းမြားမြို့နယ်မွန်ပြည်နယ်မော်လမြိုင်မြို့တို့မှာစကားဝိုင်းတွေကိုကျင်းပခဲ့ပြီးဖြစ်ပါတယ်ရှင်။အခုနောက်ထပ်တစ်ပုံအနေနဲ့ဖားကံမှာကံမထပ်ပြုပ်ပြီးလူဆယ်ဦးထပ်မင်းနဲ့ပျောက်ဆုံးနေရဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းကဖားကံမြို့နယ်စိတ်မူကျေးရွာအုပ်စုမဲလင်းချောင်းကျေးရွာကုမ္ပဏီပိုင်းကြောင်စိမ့်တူဖော်ရေးလုပ်ကွက်မှာတောင်ကံမပြုံမြေပြုံကျပြီးတော့လူဆယ်ဦးထပ်မင်းနဲ့ပျောက်ဆုံးနေရလို့သိရပါတယ်။ဒီနေ့ကံမပြုံမှုမှာလူ40ကျော်ပျောက်ဆုံးနေရဖြစ်တယ်လို့ဒေသခံတွေကပြောနေပေမဲ့လူစင်းတီးကြော်တော့သက်ဆိုင်ရာကထုတ်ပြန်ထားတာမရှိသေးပါဘူး။ပြီးခဲ့တဲ့ရက်ပိုင်းကလူ25ဦးထပ်မင်းနဲ့တည်ဆုံခဲ့ရတဲ့ကမ်းမရံပြိုကျမှုဖြစ်တဲ့နေရာကိုကချင်ပြည်နယ်တရံဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဟာမနေ့ကတွားရောက်စစ်ဆေးပြီးနောက်နေမှာပဲအခုလိုကမ်းမပြိုကျမှုထပ်မံဖြစ်ပွားခဲ့တာပါ။ကမ်းမရံပြိုကျမှုကြောင့်လူ10ဦးထပ်မင်းနဲ့ပျောက်ဆုံးနေပြီးကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ဖို့ပြင်ဆင်နေပေမဲ့လည်းထပ်ပြိုကျမဲ့အခြေအနေတွေကြောင့်ကယ်ဆယ်ရေးလုပ်ဖို့အတွက်အခက်တွေ့နေရလို့ဒေသခံမတင်းတင်းကဆိုပါတယ်။ဖားကံမြို့နယ်အုပ်ချုပ်ရေးမှူးကဒီကနေ့မနက်အစောပိုင်းမြေပြိုကျတဲ့ဖြစ်စဉ်ကိုအတည်ပြုပေးခဲ့ပြီးဒုမြို့နယ်အုပ်ချုပ်ရေးမှူးကဦးဆောင်ပြီးတွားအောင်စစ်ဆေးနေရလို့ဆိုပါတယ်။လုံငင်းကြည်ရွာအုပ်စုစံခါကြည်ရွာမှာဇူလိုင်လ14ရက်နေ့ကလည်းတောင်ကမ်းမရံပြိုကျခဲ့ပြီးအနည်းဆုံး25ဦးသေဆုံးခဲ့လို့သိရပါတယ်ရှင်။အခုနောက်ထပ်တစ်ပုံအနေနဲ့ဌာနေတိုင်းသားတွေရဲ့စံနာမှာပါပဲဗိုလ်ချုပ်ကြီးကိုစိုက်တူတာနိုင်ငံရေးရလွှမ်းမှုတယ်လို့ပြောကြဆွေးဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒေသခံဌာနေတိုင်းရင်းသားတွေရဲ့သဘောဆန္ဒမှာပါပဲပိုချုပ်ကျေးကိုစိုက်တူတာဟာနိုင်ငံရေးရလွှမ်းမိုးတာဖြစ်တယ်လို့ကရားလူငယ်အဖွဲ့အစည်းတွေကဆိုလိုက်ပါတယ်။ဒီကနေ့ရန်ကုန်မြို့မှာသင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောလိုက်တာပါ။ကရားပြည်နယ်လွှမ်းကောမှာပိုချုပ်ကျေးကိုစိုက်တူဖို့အတွက်ပြည်နယ်အစိုးရဟာပွင့်လင်းမြင်သာမှုမရှိတဲ့အပြင်ဌာနေတိုင်းရင်းသားတွေရဲ့တမိုင်းဆိုင်ရာယဉ်ကျေးမှုအထောက်အထားတွေကိုပိုချုပ်ကျေးကိုစိုက်တူပြီးနိုင်ငံရေးရလွှမ်းမိုးတာလို့ဆိုပါတယ်။လွှမ်းကောမှာပိုချုပ်ကျေးကိုစိုက်တူမဲ့ကိစ္စမှာကရားလူငယ်အဖွဲ့အစည်းနဲ့ရပ်ဖက်အဖွဲ့အစည်းကကန့်ကွက်ခဲ့ကြတာပါ။ဆန္ဒပြတာတွေရှိခဲ့ပြီးဆန္ဒထုတ်ဖော်သူပါဝင်သူချို့ကအမှုရင်ဆိုင်နေရပါတယ်။မနေ့ကကရားပြည်နယ်အစိုးရအဖွဲ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့ဗိုလ်ချုပ်ကြီးကိုစိုက်ထူတာကိုပြည်နယ်အစိုးရအဖွဲ့ကရှေ့ဆက်မဆောင်ရွက်တော့တဲ့အကြောင်းနဲ့အစိုးရရဲ့ရုပ်ထုဖြစ်မြားရေးကော်မတီကိုလည်းဖျက်သိမ်းလိုက်ပြီးလို့ကရားပြည်နယ်ဝန်ကြီးချုပ်ဦးအယ်ဖောင်းရှူကပြောပါတယ်။ပြည်နယ်အစိုးရအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲအပြီးနောက်တစ်ရက်မှာတော့ကြီးုပ်ကိုကန့်ကွက်တဲ့ဒေသခံလူငယ်တွေအရက်ဖက်အဖွဲ့ကြီးကရန်ကုန်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်ရှင်။ပြည်နယ်ဆွေရောက်ဖွဲ့ရဲ့ဈေးစာရှင်းလင်းပွဲပြီးနောက်တရက်မှာတော့ကြေုပ်ကိုကန့်ကွက်တဲ့ဒေသခံလူငယ်တွေအရက်ဖက်ဖွဲ့ကြီးကရန်ကုန်မှာဈေးစာရှင်းလင်းပွဲပြုလုပ်ခဲ့ကြတာပဲဖြစ်ပါရှင်။အခုနောက်ထပ်တစ်ပုံအနေနဲ့လာအိုမှာရေကာတာကျိုးပြီးလူဦးရေရာနဲ့ချီပြီးပျောက်ဆုံးနေရဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံအိန္ဒိချင်းလာအိုနိုင်ငံမှာရေကာတာကျိုးပြီးလူဦးရေရာနဲ့ချီကပျောက်ဆုံးနေလို့သိရပါတယ်။လာအိုနိုင်ငံအရှေ့တောင်ပိုင်းအဒရာဘိုပြည်နယ်မှာရှိတဲ့ရေကားလျက်စစ်ထုတ်လို့ရရေကာတာကြီးတစ်ခုကဒီကနေ့မှာတော့ကျိုးကျသွားတာပါ။ရှိကရာကျိုးပေါမှုကြောင့်လူရည်အများအများတေဆုံးနိုင်ရရှိရလို့ယုံကြည်ရပါမယ်။အရေးအတွက်ကိုတော့အတိမပြုတ်နိုင်သေးဘူးလို့နိုင်ငံတကာသတင်းမီဒီယာတွေကဆိုထားပါဗျ။လာအိုနိုင်ငံမှာမိုးတက်တက်ထန်ထန်ရွာသွန်းပြီးတဲ့နောက်မှာရှိကရာကျိုးကျတဲ့ဖြစ်စဉ်ဖြစ်ခဲ့တာလို့ဒေသခံတွေရဲ့အုတ်ချုပ်ရေးဌာနရဲ့တာဝန်ရှိသူတူကဆိုပါဗျ။ရှိကရာကျိုးပေါမှုကြောင့်အနည်းဆုံးရွာ600လောက်ဟာရေလွှမ်းသွားပါပြီ။
ဒီနေ့ကတော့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 
area တို့ကိုယ်တိုင်သွားဖို့စီစဉ်နေပါတယ်။လာအိုနိုင်ငံသားရဲ့ဝင်ကြီးကတော့မြန်မာနိုင်ငံကိုရောက်ရှိနေပြီးနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်နဲ့ဒီကနေ့နေပြီးတော့မှတွေ့ဆုံခဲ့တာပဲဖြစ်ပါတယ်ရှင်။အခုနောက်ဆုံးသဘုံနေနဲ့စေဝါအတူပါရှုပ်တော်ဘုံနဲ့ပတ်သက်လို့တရုတ်မှာဆွေမှုတွေမြင့်တက်နေရဲဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်နိုင်ငံမှာကာကွယ်ဆေးအတူပါရှုပ်တော်ဘုံတစ်ခုဖြစ်ပွားခဲ့ပြီးတော့စေဝါရည်သွေးကဏ္ဍနဲ့ပတ်သက်လို့ဆွေးနွေးမှုတွေကမြင့်တက်လာပါတယ်။တရုတ်အခြေစိုက်ချန်ရှန်စေဝါနည်းပညာဌာနဟာဝေးကင်းစကလေးငယ်တွေအတွက်ရည်ရွယ်ထားတဲ့ခွေးဥပြံကာကွယ်ဆေးတစ်မျိုးမှာထုတ်လုပ်မှုကဏ္ဍကိုရောအာဏာပိုင်တွေကအတီးပြုစစ်ဆေးထားတယ်ဆိုတဲ့အချက်အလက်ကိုပါအတူပါလုံးကျန်ဖန်တီးကြောင်ဖော်ပြတွေ့ရှိခဲ့ပါတယ်။ဒီစေဝါကြောင့်ကလေးတွေထိခိုက်မှုတရင်မျိုးမကြားသိရပေမဲ့ဖြစ်စဉ်နဲ့ပတ်သက်လို့တိုင်းနိုင်ငံလုံးဒေါသကြီးဝေဖန်မှုတွေကထွက်ပေါ်လာပါတယ်။အထူးသဖြင့်စေဝါတူပါနဲ့ပတ်သက်လို့မှတ်တမ်းစိုးတွေရှိခဲ့တဲ့ဒီနိုင်ငံမှာဒီဖြစ်ရကြောင့်နောက်ထပ်ကျန်းမာရေးပြဿနာတွေဖြစ်လာမှာကိုကလေးမိဘတွေကတွေးတောဆိတ်ပူနေကြပါတယ်။တရုတ်သမ္မတစီချင်းပင်ကချန်ရှင်ရဲ့လို့ရာတုံလို့စရာဖြစ်ပြီးဒီပြဿနာကိုစေဝါနဲ့အစားအသောက်စီမံခန့်ခွဲဌာနကတာဝန်ရှိသူတွေမြန်မြန်ဆန်ဆန်ဖော်ထုတ်ကင်တွေဖို့ညွှန်ကြားထားပါတယ်။ဒီဖြစ်စဉ်နောက်ပိုင်းချန်ရှင်ရဲ့စေဝါထုတ်လုပ်မှုချုပ်ရပ်ဆိုင်ထားသလိုကုမ္ပဏီရဲ့ရှယ်ယာတွေကလည်းစုစုဝဝတန်မိုးကျဆင်းသွားတယ်လို့သိရပါတယ်ရှင်။ဂျပန်နေ TV ရဲ့ည9:00နာရီတင်ဒီကိုတော့ညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။